Okay, အားလုံးမင်္ဂလာပါ. Creative Code Online Course ရဲ့နောက်ထပ် series အသစ်တစ်ခုကနေပြန်လဲကြိုဆိုလိုက်ပါတယ်။ဒီ series မှာ Maestro အနေနဲ့ Websocket တွေအကြောင်းကိုလေ့လာပါကြပါမယ်။ကျွန်တော်တို့အနေနဲ့ဒီ series မှာအဓိကအသုံးပြုရမယ့် language က JavaScript ကိုအသုံးပြုရမှာဖြစ်ပါတယ်။ဒီတစ်ချက်အောင် Maestro အနေနဲ့အနည်းဆုံးသိထားဖို့လိုအပ်တာက HTML, CSS, JavaScript basics ကိုသိထားဖို့လိုအပ်တယ်။ဒါတွေကိုသိထားပြီဆိုရင်ကျွန်တော်တို့အတူတူလိုက်လို့ရပါပြီ။Okay, ဆိုတော့ ဒီသင်ခန်းစာမှာကျွန်တော်အဓိကတိစောက်ပြပါမှာ chat application တစ်ခုကိုတိစောက်ပြပေးပါမှာဖြစ်ပါတယ်။ ကျွန်တော်လေ့လာရမယ့် topic ကတော့ websocket အကြောင်းလေ့လာပါကြမှာဖြစ်ပါတယ်။ဒီတော့ websocket ဆိုတာဘာလဲပေါ့ websocket ဆိုတာကျွန်တော်ရဲ့ client နဲ့ server ကြားထဲမှာ real time connection ကိုကျွန်တော်ချိတ်ဆက်ခွင့်ပေးတဲ့အရာတစ်ခုဖြစ်ပါတယ်။ဒီတော့ real time ဆိုတာရောဘာလဲပေါ့ real time ဆိုတာထားပါတော့ကျွန်တော်တို့မှာ browser နှစ်ခုရှိရဆိုပါစို့။ဒီ browser နှစ်ခုမှာ browser တစ်ခုကနေပြီးတော့ data တစ်ခုပြောင်းလိုက်ပြီဆိုလို့ရှိရင် နောက်ထပ် browser တစ်ခုက refresh လုပ်စရာမလိုဘဲနဲ့အဲ့ဒီ data အလိုအလျောက် update ဖြစ်သွားတာကိုပြောတာပါ။ အဲ့တော့မိတ်ဆွေတို့ပို့ပြီးတော့မြင်သားအောင်ပြောရမှာဆိုရင်အဲ့ဒီ browser နှစ်ခုကိုကျွန်တော်တို့ကဘယ်လိုခေါ်လို့ရလဲဆိုတော့ client နှစ်ခုလို့ကျွန်တော်တို့ခေါ်လို့ရတယ်။နောက်တစ်နည်းပြောရမှာဆိုရင် user နှစ်ယောက်ပေါ့ဟုတ်ပြီနော်။အဲ့ user နှစ်ယောက်ကဒီဘက်က user data တစ်ခုပြောင်းလိုက်မှာဆိုရင်ဟိုဘက်က user အဲ့ဒီ data ကိုချက်ချင်းပြောင်းလဲသွားတဲ့နည်းပညာကို real time connection လို့ကျွန်တော်တို့ခေါ်လို့ရပါတယ်။ Okay, ဆိုတော့အဲ့ဒီ websocket တွေကကျွန်တော်တို့နောက်ထပ်ဘာတွေအားသာချက်ပေးတာလဲဆိုတော့ကျွန်တော်ရဲ့ data ကို bind direction နဲ့စီစဉ်ဝင်ပေးတာပါတယ်။ဒါကဘာလို့ဆိုလဲဆိုတော့ ကျွန်တော်တို့ data တစ်ခုကိုပြောင်းလိုက်ပြီဆိုလို့ရှိရင်အဲ့ဒီ data က server စီကို data သွားနိုင်တယ်လို့မျိုးပဲ။ data တစ်ခုပြောင်းသွားပြီဆိုလို့ရှိရင်လည်း server ကနေပြီးတော့ client စီကို data သွားလို့ရပါတယ်။ Okay နော်။ဆိုတော့သဘောတရား client ကနေပြီးတော့ server စီကို data သွားနိုင်တယ်လို့မျိုးပဲ။ server ကနေပြီးတော့လည်း client စီကို data သွားနိုင်ပါတယ်။ဒါကို bidirectional လို့ခေါ်ပါတယ်။ Okay, ဒါမှမဟုတ် node အနေနဲ့တစ်ခုမှတ်ထားမှာကျွန်တော်အနေနဲ့ javascript ကိုသုံးရမှာဆိုတော့ ajax request တွေကိုအသုံးပြုပြီးတော့ client နဲ့ server ကြားထဲမှာချိတ်ဆက်မှာလုံးဝမဟုတ်ပါဘူး။ ဟုတ်ပါနော်ဒီသင်ခန်းစာတွေမှာကျွန်တော်တို့ ajax ကိုလုံးဝအသုံးပြုအောင်မဟုတ်ဘူး။ဆိုတော့ ajax ဆိုတာမသိဘူးဆိုလို့ရှင်လည်းပြဿနာမရှိဘူး။ဒါ asynchronous javascript ကိုပြောတာပါကျွန်တော်အဲ့ဒါကိုသုံးရမှာမဟုတ်ပါဘူး။ကျွန်တော်တို့အနေနဲ့အဓိကလေ့လာပါကြမှာ websocket ကိုအခြေခံအနေစာပြီးတော့လေ့လာပါကြမယ်။ဒီ series ပြီးသွားလို့ရှင် make sure နေနဲ့ websocket တွေအကြောင်းကိုလုံးဝ concept ကိုနားလည်အောင်မယ်လို့ကျွန်တော်အားမခံနိုင်ပါတယ်။โอเค ဆိုတော့ကျွန်တော်တကယ် real world example တွေကိုတစ်ချက်လောက်ထပ်ပြပါမယ်။ websocket တွေကိုဘယ်နေရာမှာသုံးလဲဆိုတော့ကျွန်တော်တို့သိရတိုင်းပဲကျွန်တော်တို့ live chat application တွေမှာအသုံးပြုရတယ်။ ဒါကတော့ကျွန်တော်တို့အမြဲတမ်းသုံးနေကြအရာပါပဲ။ဟုတ်ပါနော်။ကျွန်တော်တို့ Facebook မှာ message တရားတရားပို့မှဆိုလို့ရှင်လေဒါတွေကဘာကိုသုံးလဲဆိုတော့ websocket technology ကိုအသုံးပြုတာဖြစ်ပါတယ်။အဲနောက်တစ်ခုကလည်းဒါမိတ်ဆိုသိမှာပါ notification system တွေမှာလည်းအသုံးပြုတာပါတယ်။ဒါကဘာလို့ဆိုလဲဆိုတော့ထားပါတော့ဗျာကျွန်တော်တို့က post တစ်ခုတင်တာတယ်။အဲကျွန်တော်ရဲ့ Facebook မှာတင်တာတဲ့ post ကို react တရားကလာပေးပြီဆိုလို့ရှင်အဲ react ပေးလိုက်တဲ့အချိန်မှာတင်ကျွန်တော်တို့က notification တစ်ခုရောက်လာပါတယ်။အဲ notification system ကလည်းဒါဘာတွေအသုံးပြုတာလဲဆိုတော့ websocket တွေကိုသုံးတာဖြစ်ပါတယ်။ Okay, so now that example တကူကတော့ဒါလူသိသိမှာမထင်ဘူး။ဒါ live drawing system တွေမှာလည်းအသုံးပြုပါတယ်။အဲ့တော့ figma အသုံးပြုရလို့ဆိုလို့ရှင်သိပါလိမ့်မယ်။ကျွန်တော်ရဲ့ figma ကိုဒီ online မှာအသုံးပြုမယ်ဆိုလို့ရှင်ထားပါတော့ကျွန်တော်ရဲ့ team member တယောက်က figma မှာဒီ prototype တစ်ခုကိုစွဲနေဆိုပါလို့အဲ့ဒီ prototype စွဲနေတဲ့ဟာကိုနောက်ထပ် team member တယောက်အနေနဲ့ live အနေနဲ့ကြည့်လို့ရပါတယ်။Okay, အရန် cool ဖြစ်တဲ့နည်းပညာပါ။ဒါတွေကလည်း websocket ကိုသုံးတာပါပဲ။Okay, so now ဆုံးနေ ကျွန်တော်ပြောသွားချင်တဲ့ဥပမာကတော့ဒါ start application မှာလည်းသုံးပါတယ်။ start application ဆိုတာတော့ဒါကျွန်တော်ဈေးနှုန်းတွေကအမြဲတမ်းပြောင်းတာပါ။ဟုတ်ပါနော်ဒီကောင်တွေက lifetime ပြောင်းတာပါ။ကျွန်တော်အနေနဲ့ဒီ application ရဲ့ website ကိုတစ်ခါဝင်လို့ရှင်တစ်ခါကျွန်တော်တို့က data တွေကမတူပါဘူး။အဲ့လိုမျိုးပဲကျွန်တော်တို့ refresh လုပ်စရာမလိုဘဲနဲ့လည်းအဲ့ဒီ data တွေက lifetime changes ဖြစ်နေပါတယ်။ဒါဘာကြောင့်လဲဆိုတော့ websocket တွေကိုသုံးတာမို့လို့ပါ။Okay, ဒီလောက်သိပြီဆိုရင်မိတ်ဆွေတို့နဲ့ websocket တွေကဘလောက်အရေးပါလဲဆိုတော့သိမယ်လို့ယူဆပါတယ်။ ဒါသိသွားပြီဆိုရင်ကျွန်တော် websocket ရဲ့အဓိက basic concept ကိုစပြီးတော့ရှင်းပြပါမယ်။Okay, ဆိုတော့ဒီ data တွေက lifetime changes သွားနေတယ်ဆိုတော့ဘယ်လိုမျိုးနောက်ကွယ်မှာအလုပ်လုပ်နိုင်လဲပေါ့။ဘယ်လိုအလုပ်လုပ်နိုင်လဲဆိုတော့ မိတ်ဆွေတို့ဒီပုံလေးကိုမြင်လို့ရှင်ရှင်းသွားပါလိမ့်မယ်။ကျွန်တော်ရဲ့ client တယောက်သို့မဟုတ် browser ပေါ့ client ကိုမိတ်ဆွေကbrowser လို့အလွယ်မှတ်လို့ရပါတယ်။Okay နော်ဆိုတော့ကျွန်တော်တို့ကအလဲမှာ websocket server တစ်ခုရှိတယ်။အဲ့ဒီ websocket server ကိုကျွန်တော်တို့ client တွေအများကြီးချိတ်ဆက်လို့ရပါတယ်။ So ဒီ server ကိုမိတ်ဆွေကဘယ်လိုမြင်လို့ရလဲဆိုတော့ဒါ facebook.com ဆိုပြီးမြင်လိုက်ပါ။ဟုတ်ပါနော် facebook.com ဆိုတာဒါ server တစ်ခုပါပဲ။ဟုတ်ပြီ။အဲ့ဒီ server ကိုလာချိန်ထားတဲ့ client တွေအများကြီးရှိပါတယ်။သဘောတရားကကျွန်တော်ရဲ့ facebook.com ဆိုတဲ့ website ကိုဝင်ကြည့်နေတဲ့ user တွေပါ။အဲ့ဒါ user တွေအများကြီးရှိတယ်။ဒီ user အများကြီးတွေမှ user တယောက်ကကျွန်တော် message တစ်ခုပို့လိုက်တယ်ဆိုပါစို့။ဆိုတော့ဒီကောင်လေးပဲဆိုပါစို့။ဒီကောင်နာမည်က john ပဲထားဗျာ။ john က hi ဆိုပြီးတော့သူက group ထဲမှာ message တစ်ခုပို့လိုက်တယ်။ ဆိုတော့အဲ့ဒီ message ကဘယ်လိုသွားလဲဆိုတော့ကျွန်တော်ရဲ့ websocket server စီကိုသွားပါတယ်။သူပို့လိုက်တဲ့ message hi ဆိုတဲ့ကောင်လေးကဒါ data ပါ။ဟုတ်ပါနော်။ဆိုတော့ data ဘယ်လိုသွားလဲဆိုတော့ websocket server စီကိုသွားတယ်။သွားပြီးတော့
ตัวนี้ว่าเราไอ้ไฮสเตอร์ดีราเบลเปลี่ยนตัวแล้วสรุปจรวดนี้ซาบานี่มาตั้งเส้นจรวดนี้ซาบาวใช้สระได้จะช้าใกล้นี่ก็ลองสิวทับอยู่ตัวไปดีราจะจรวดเอาหน้าเปลี่ยนกันหรอวะวอบสก้าก็จรวดนี้ดีราอยู่บายดาร์เรชันเนี่ยซีซั่นวันไปดาวไปใกล้นี่เปลี่ยนซาบาสิวดีราตัวไหนตัวนี้เว้ยซาบาดีราเลยใกล้สิวตัวไหนไปโอเคเนาะไอ้ดีราสั่งจะก็นอกเกี่ยวมาเลวว่าตัวจรวดจรวดนี้จอห์นพูดอะไรมาเสียก็จะช้าอยู่ได้ก็ลองว่า
mail visa. Time a data pool general, a day say, Nalerabo, Lua party. Ara Paras row, generally client day out chinzi dima, throma, socket connection to Kujin the Shibare. So D line you, the socket connection of Mason Yanuyare. Diconia, the client day on a Websocket Sava Jare Machine, socket connection to Kupiabare. Alumu socket connection to Kujin the Shia at Tajan, generally client day out, data o, socket Sava the Puna Lube, socket Sava le, generally clients you, data Pian Puna Pibare. Hobno, generally client day out chinzi ne, socket Sava nema. Through my data connection, the Kujin Shibare. Client data socket connection, the Kujin Shibare. Tao Tiwabi say, Maestro Ochma, Websocket assign it, business concept go, Loma, Narewabi. Okay, Tao Tompi Wabi, Roger in it, this series ma chat application to cool, Jiwagame. A Majiwa came out, Maestro set him out, Twina, me, too late a jaw, Jono Savi Babiwame. But Tamazo, Jono Twina, dena, no JS Pepare. A no JS go, Maestro Amatuina, the solution, generate the website ma Twabi, Twinlo, Yabare. Installation step the arrow to Mapiaro, Tari, a colon, Mesro, Lotamelo, Usavare. Okay. Now to who are our general VS code to Navame, Tara general code yoda, Tomaba. Okay, so not a quarrel, Tar, general Toyama tool to Kuramahopau, general in a T, then one thing as a Kujin the source code you, Genoa, TK repolima, Tamidame. A Mesia Polo Shaluyas or T repo Dalai, Labolo Genoa lesson number in it, Lavi Shaluyare. Obno, lesson number one solution, Genoa de Master's Rehari Nelai. PM makes the Ama lesson once while upon it. The law the arrow general pa coma, maya the at the job, pa mamma shitty bow. Okay, no, time a T series PR at Chema, general to my lesson in Shinny Balame. Any lesson to Kujanima, Mesua, general Yiva, a lesson to Kujan in a sign as source cogo, Wemido, Chilo Yabre. Okay, no, so T masters were Halio, Nabio, Lavi, lesson in Shajilo, Yabre. Okay, Taro general source code and sign a pima. Okay, so not a good general twin hour at the window the wire at topa, general Linus day, Macu as the arrow, Malu apau. Window tomorrow, and in a general commander.net website of Blabido, D software, download Charabulu, a buy. Pajanus Roy, general in a D Daminema, general Linux Commander, a Tom Bureau, package, download Charari, Pilotian Fura, Saudari, a case, Alo, Daminiani, Loma Muluba. A Daminema Lulushin, general Linux Commander, a Tom Bureau, Pede. So Linux Commander, Winoma, general Damido, a Tom Bureau, Miau, a Tom Bureau Yajan solution, general in a D commander software, a Tom Bureau, Ranu Yabare. So Dario, window tomorrow, and in a download Charabu, Mamibane. Okay, Tari Akono to Mua Swan, Jonah Patamon Lorajana, Jonah Project for at Kuo, Tisarajamare. Ero D Project for at Tisarake Sari Alone, Mesro Lotamelu Savare. Hobna, Jonah Taminiani Velo Lapame. So Jonah Testor Fura, Jonah Dwalame. Piloshin, Jonah Dima MKTIR. Piloshin, Jonah Sokalo, Name Baby Dog for at Hu Tisalapame. Okay, Piloshin, Jonah CD, Soka Subido, Jonah Soka Furae, when I may. Piloshin, Eri Soka Furao, Jonah VS Kone, Punapame. That's why, generally, soccer for Ralia, VS Kurama Punabi, the Lala solution of Major Nene, Project Go, Sai Buddha, Ascended, Pianibari. So, nothing on the marginal Project Go Sabi Yajame, nothing on the marginal Piamido, Rijabo.